လာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဇူလိုင်လ23ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါသတင်းတွေထဲမှာတော့အောင်စရစစ်ကြောင်းကအတွဲလိုက်မင်းဆိုင်တုံးပြက်ခတ်မှုကြောင့်ကလေးငယ်၂ယောက်အပါအဝင်အရတား၃ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ရခိုင်ပြည်တန်တွဲမြို့ကရှေးဟောင်းသမိုင်းဝင်နရောစီဒီတီရှိရာတောင်ကုန်းကိုစစ်ကောင်စီရဲ့လေတပ်ကမနေ့ကဘုံကျဲခဲ့ပါတယ်။သတင်းလွှဲတွေထဲမှာတော့ဘဏ်ကငွေထုတ်ယူမှုအခက်ခဲကြောင့်ဝန်ကြီးနယ်ကရော်ဘာလုပ်ငန်းရှင်တွေဘလို့အခက်ကြုံနေကြပါသလဲ။ခရနီပြည်တောင်လန်ရင်းနယ်မြေမှာဖွင့်လှစ်မဲ့တက္ကသိုလ်မှာဘာတွေတင်ကြားရမှာလဲ။တယောက်နိုင်ဖို့အတွက်ဘာတွေလိုအပ်နေသလဲဆိုတာနဲ့မြောက်ရီမြို့ကိုပြန်လည်ထိန်းချုပ်ဖို့ထိုးစစ်ဆင်လာတဲ့အောင်စရစစ်ကြောင်းမှာစစ်ကောင်စီတပ်သားတွေဘလို့အခြေအနေမျိုးရှိနေသလဲဆိုတာကိုတော့ထွက်ပြေးလာတဲ့စစ်သားတွေရဲ့ပြောကြားချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့ဒူဆိုင်မင်းကနေတင်ဆက်ပေးသွားမှာပါ။ကရင်ပြည်နယ်မြဝတီမြို့ကိုပြန်လည်ထိန်းချုပ်နိုင်ဖို့ထိုးစစ်ဆင်နေတဲ့စစ်ကောင်စီရဲ့နိုင်ငံစင်အောင်စီရစစ်ကြောင်းကအတွဲလိုက်မြင်ဆိုင်တုံးပစ်ခတ်မှုကြောင့်ကလေးငယ်နှုံးအပါဝင်အရတား၃ဦးထိခိုက်ဒဏ်ရာရရှိပြီးနေအိမ်ဆက်နှလုံးပျက်စီးခဲ့ရတယ်လို့ KNU ပဟိုကမနေ့ကထုတ်ပြန်ပါတယ်။အောင်စီရစစ်ကြောင်းဟာပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့ကတိုက်ပွဲမရှိဘဲ KNU အုပ်ချုပ်နယ်မြေဖြစ်တဲ့ကော့ကရိတ်မြို့နယ်ခြေရွာတစ်ခုထဲကိုအတွဲလိုက်၃ဆက်လုံးထက်မနည်းရန်တမ်းပစ်ခတ်ခဲ့တာပါ။အတွဲလိုက်၃ကြားရောက်ပောက်ကွဲမှုကြောင့်ထီးမှုထခြေရွာနယ်အသက်9နှစ်အရွယ်ကလေးငယ်တအူအသက်17နှစ်အရွယ်ကလေးငယ်တအူနဲ့အသက်55နှစ်အရွယ်အမျိုးသားတို့တို့ထိမှန်တန်ရရရှိခဲ့ပါတယ်။တပင်ထီးမှုထခြေရွာကဒေသခံနေ12လုံးကားနှစ်စီးနဲ့အိမ်တွင်ပစ္စည်းတွေလည်းပျက်စီးခဲ့ရတယ်လို့ KNU ပဟိုရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရခိုင်ပြည်တန်တွဲမြို့ကရှေးဟောင်းသမိုင်းဝင်နရောစီဒီတီရှိယာတောင်ကုန်းကိုစစ်ကောင်စီရဲ့လေတပ်ကမနေ့ကဘုံကျဲချခဲ့တယ်လို့ဒေသခံတွေကပြောပါတယ်။တန်တွဲမြို့အထင်ကရရှေးဟောင်းစီဒီ၃စုရှိတဲ့ထဲကတစုဖြစ်တဲ့နရောစီဒီတီရှိယာတောင်ကုန်းကိုစစ်ကောင်စီကဇူလိုင်လ12ရက်နေ့နေ့လယ်ပိုင်းမှာလေကြောင်းကနေဘုံကျဲခဲ့တာဖြစ်ပါတယ်။တန်တွဲမြို့မှာအထင်ကရရှေးဟောင်းသမိုင်းဝင်ဇေဒီ၃စုတရှိပြီးအဲ့ဒီဇေဒီတော်တွေကတော့ရွှေစံတော်ရွှေအန်တော်နဲ့ရွှေနတော်ဇေဒီတွေပဲဖြစ်ကြပါတယ်။နတော်တောင်ထိပ်မှာတက်ဆွဲထားတဲ့စစ်ကောင်စီရဲ့စစ်ကြောင်းတက်ဆုပ်သွားပြည်နောက်စစ်ကောင်စီလေတပ်ကလာရောက်ပြီးတော့ဘုံကျဲခဲ့တာဖြစ်တယ်လို့ဆိုကြပါတယ်။ကချင်ပြည်နယ်ဖားကန်းမြို့နယ်ဒွန်ဘုံကျဲရွာထဲကလူငယ်၃ဦးပျောက်ဆုံးနေတာနလကျော်ကြာလာပြီးဖြစ်ပေမဲ့ခုချိန်ထိအဆက်အသွယ်မရသေးဘူးလို့မိသားစုဝင်တွေနဲ့နင်းဆက်သူတွေကပြောပါတယ်လူငယ်၃ဦးဟာဧပြီလ26နေ့ကလေးကရေချိုးဖို့ဆိုပြီးနေကနေထွက်သွားရကနေတဆင်ကာမိုင်းလမ်းမှာရုတ်တရက်ပျောက်ဆုံးသွားတာဒီကနေ့ဇူလိုင်လ12ရက်နေ့အထိဖြစ်ပါတယ်မိသားစုဝင်တွေကတော့မေလ2ရက်နေ့ကအနီးနားမှာရှိတဲ့စစ်ကောင်စီစခန်းတွေမှာလိုက်လံစုံစမ်းပြီးအကြောင်းကြားတော်တွေပြုလုပ်ထားတဲ့အပြင်ကာမိုင်းရဲစခန်းနဲ့မိုးကောင်းရဲစခန်းတွေမှာပါလူပျောက်တိုင်ကြားထားပေမဲ့ဒီကနေ့အချိန်ထိအကြောင်းထူးလာတာမရှိသေးဘူးလို့ဆိုပါတယ်ပျောက်ဆုံးနေသူတွေဟာအသက်မပြည့်သေးတဲ့15နှစ်ဝန်းကျင်အရွယ်နှစ်ဦးနဲ့18နှစ်အရွယ်တူတို့ဖြစ်ကြပါတယ်အခုလိုကလေးပျောက်ဆုံးနေတဲ့အတွက်မိသားစုအတိုင်းဝိုင်းအားလုံးကစိုးရိမ်နေကြတဲ့အပြင်ကလေးတွေကိုအမြန်ဆုံးပြန်လည်ရှာတွေ့နိုင်ဖို့မျှော်လင့်နေကြပါတယ်ရေးတိုက်စားပြီးမြေပြိုတာကြောင့်ကချင်ပြည်ဝိုင်းမော်မြို့အေယာရီမြစ်ကန်တဘေးကအင်ဂျီ18လုံးပျက်စီးဆုံးရှုံးသွားပြီးပြန်လည်ထူထောင်ဖို့အကူအညီတွေလိုအပ်နေတယ်လို့ဆိုကြပါတယ်။မိုင်းနာကြီးရွာအုပ်စုမှာနေထိုင်တဲ့သူတွေဟာလက်လုံလက်ဆအခြေခံလူဒန်းစားတွေဖြစ်တာကြောင့်အိမ်ဝင်းပြန်ဝယ်ဖို့မတတ်နိုင်ကြသလိုပြန်ပြီးတော့ဆောက်လုပ်ဖို့ကလည်းအခက်အခဲတွေဖြစ်နေကြပါတယ်။သက်ဆိုင်ရာအစိုးရအဖွဲ့အစည်းတွေအနေနဲ့အိမ်ချမ်းဝင်းဆုံးရှုံးသွားတဲ့သူတွေကိုတင့်လော်တဲ့နေရာမှာနေထိုင်နိုင်ဖို့အစားထိုးမြေနေရာပြန်လည်ချပေးဖို့နဲ့ကမ်းမတွေကိုရေကာတာတွေဆောက်လုပ်ပေးဖို့တောင်းဆိုနေကြပါတယ်။ဇူလိုင်လဆန်းတုန်းကအေယာဝတီမြစ်ရေဟာအစိုးရရေအမှတ်ကိုကျော်လွန်ရောက်ရှိခဲ့ပြီးရေနဲ့အတူအဲ့ဒီနေအိမ်ခြံဝင်းတွေသာမကပဲရေချိုးခန့်အိမ်သာမိဖို့ချောင်းနဲ့အိမ်တွေအလုံးရေထဲကိုမျောပါသွားခဲ့တာပဲဖြစ်ပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးတရင်တော်တွေကိုတင်ဆက်ပေးသွားမှာပါ။ဗန်ငွေထုတ်ယူမှုအခက်အခဲကြောင့်မွန်ပြည်နယ်မှာရောဘာအယောင်းဝယ်ရပ်တန့်သွားတယ်လို့လုပ်ငန်းရှင်တွေကပြောပါရယ်။အချိန်နဲ့အသေးစိတ်ကိုတော့တန်လွင် time ကအေမီဆန်ကသတင်းပေးပို့ထားပါရယ်။မွန်ပြည်နယ်တွင်းဗန်ဒီမှာငွေသားထုတ်ပေးမှုကန့်သတ်ချက်တွေနဲ့အတူငွေထုတ်ယူမှုအခက်အခဲတွေကြောင့်ရောဘာအယောင်းဝယ်ရပ်တန့်သွားပြီလို့ရောဘာအယောင်းဝယ်ရေးလုပ်ငန်းရှင်တွေကတန်လွင် time ကိုပြောပါရယ်။ပြည်တွင်းကပုပ်ပလီကဘဏ်ခုနှစ်ခုကိုစစ်ကောင်စီဘက်ကရေးယူပြီးနောက်ဘဏ်တွေမှာငွေထုတ်ယူသူတွေညက်ပြတ်လာပြီးဘဏ်တွေကနေငွေသားထုတ်ယူပေးမှုကန့်သတ်လာတာကြောင့်ရောဘာရောင်းဝယ်လုပ်ငန်းတွေပေါ်တက်ရောက်မှုတွေရှိလာခဲ့တာပါဘဏ်တွေမှာလက်ကျန်ငွေနှေးပါလာတာကြောင့်ဘဏ်စာအုပ်အုပ်လင်းအနည်းဆုံးကျပ်5သိန်းကနေအများဆုံးသိန်း20လောက်အထိသာထုတ်ပေးနေတဲ့အတွက်ရောဘာရောင်းဝယ်လုပ်ငန်းတွေရပ်ဆိုင်ထားရတဲ့အခြေအနေနဲ့ကြုံနေရပါတယ်ဘဏ်တွေမှာငွေသားကိုလုပ်ငန်းရှင်တွေကအစလူတလောက်ထုတ်ယူလို့မရပဲငွေသားနှင်းငယ်လောက်သာထုတ်ယူလို့ရတဲ့အတွက်ရောဘာရောင်းဝယ်ရနှားထားတယ်လို့ရောဘာလုပ်ငန်းရှင်တူကပြောပါတယ်ဖန်ဖန်အချိန်ကြောက်ရောင်းဝယ်ဖြစ်ကြငွေပြေးနိုင်ကြလို့လေအချိန်အများကြီးထုတ်လို့မရဘူးငွေရှိသေးထုတ်လို့မရဘူးဒီပြည်သူတွေလည်းအများကြီးမရဘူးငွေတွေကအဲ့တော့ခါကြတော့မတို့ရောဘာရဲ့ငွေယူတဲ့တံခိုးကြီးတဲ့ခါကြတော့သူဘာသာထုတ်ပြီးတဲ့ပတ်စုံနဲ့ရောင်းဝယ်လုံးအဖြစ်ပြင်ကြအောင်ပြောတော့ကြောက်ကလည်းမေးလိုက်ရွေးပဲဒါမျိုးအကောင့်လုပ်ပြီးမယ်ဒီဘက်မှာအကောင့်ကလည်းတခါပြန်ထုတ်လို့မရထုတ်လို့မရတဲ့ခါကျတော့မရောင်းတော့ဘူးအဲ့လိုမျိုးပေါ့နော်လုပ်ငန်းရှင်တွေလည်းမရတော့ဘူးဘာမှမရတော့အဲ့လိုမျိုးပေါ့နော်တစ်ဖက်မှာတော့ရောဘာလုပ်ငန်းရှင်တွေဟာရောဘာတွေကိုတိမ်ပူဆောင်တဲ့နေရာမှာစစ်ကောင်စီလက်အောက်ခံစစ်ဆေးရေးဂိတ်တွေမှာထောက်ထားမပါရင်မြို့နယ်ဖြတ်ကျော်သွားလောက်ခွင့်မပြုဘဲဖမ်းဆီးတာတွေပြုလုပ်နေတာကြောင့်ပို့ဆောင်တဲ့နေရာမှာအခက်အခဲရှိလာတယ်လို့ရောဘာလုပ်ငန်းရှင်တူကပြောပါတယ်ကျွန်တော်တို့လက်ရှိမှာဖြေးတိဖြေးတိတိုင်းမှာရောအရင်တော့ကျွန်တော်တို့ဖက်ကြီးဖက်ကုန်လို့တော့ကတော့ကျွန်တော်တို့ကအဓိကတော့ဘာမှဟိုဥရိယကဒီဖက်ကြီးဖက်ကုန်လို့ရှိရင်တို့တော့ဆက်ပြီးရောင်းချခွင့်ရှိတယ်လို့ကျွန်တော်တို့ဥရိယရှိပြီမဲ့လည်းတိုင်းပြည်သား GDP နဲ့တည်းရဲ့သူရဲ့ဆက်စင်းပေါ်တော့မိတ်ဆွေနာသားတွေရှိတဲ့ခါကျတော့နည်းနည်းတော့အဲ့လိုသေယူပို့ဆောင်တဲ့နေရာမှာတော့နည်းနည်းတော့အဲ့ဒီမှာတော့သူတို့ရဲ့စာတွေပေါ်မူပြီးဂိတ်ကြီးကအစင်းနဲ့တည်းကဂိတ်ကြီးကတော့ကျွန်တော်တို့နည်းနည်းတက်ဆုံးလာလိမ့်မယ်ရှိတာတော့ဒါအပြင်လက်ရှိကာလဟာရောဘာယာတီရနာချိန်ဖြစ်တာကြောင့်ရောဘာတပောင်ကိုကျက်2400ဝန်းကျင်အထိဈေးကောင်းရနေပေမဲ့ဘန်ဒီမှာငွေသားထုတ်ယူရအခက်ခဲကြောင့်အယောင်းဝယ်ရပ်တန့်နေတာပါပြည်내အထက်ရောဘာတွေကိုတော့ပြုတ်နိုင်ငံကအများဆုံးဝယ်ယူနေပြီးတိမ်ပို့ဆောင်ရအခက်ခဲနဲ့ဘန်ငွေထုတ်ယူရအခက်ခဲတွေကြောင့်ရောဘာတင်ပို့နိုင်မှုတွေကလည်းတိတိသာရော့ကျလာတယ်လို့လုပ်ငန်းရှင်တွေကပြောပါတယ်မွန်ပြည်နယ်ဟာနိုင်ငံအတိုင်းအတာအရရောဘာအများဆုံးစိုက်ပျိုးတဲ့ပြည်နယ်တစ်ခုဖြစ်ပြီးရောဘာစိုက်ပျိုးမှုအနေနဲ့ဧကပေါင်း9သိန်းကျော်ရှိကာနှစ်စဉ်ရောဘာတန်ချိန်3သိန်းကျော်ထွက်ရှိနေပါတယ်။ဂရနီပြည်ကတော်လန်ရေးနယ်မြေမှာဖွင့်လှစ်မဲ့နည်းပညာတက္ကသိုလ်အတွက်ဝင်ခွင့်ခေါ်ယူနေပါတယ်။ကနရာဝတီ Time ကမော်လေးမြာကတင်ဆက်ထားပါတယ်။ဂရနီပြည်ကတော်လန်ရေးမြေမှာ2024-2025ပညာသင်နှစ်အတွက်ကြားကာလနည်းပညာတက္ကသိုလ်TU လိုက်ကောအတွက်ပြမဆုံးဝေခွေခေါ်ယူနေပြီလို့သိရပါတယ်။အဲ့ဒီတက္ကသိုလ်ကိုလိုက်ကောနည်းပညာတက္ကသိုလ် TU လိုက်ကောကျောင်းကနေ CDM ပြုလုပ်တဲ့ဆရာဆရာမတွေကနေဖွင့်လှစ်ဖို့စီစဉ်ဆောင်ရွက်နေတာလို့ TU လိုက်ကောကနေ CDM ပြုလုပ်ထားတဲ့ဆရာမတူကပြောပါတယ်။အင်ဂျင်နီယာဘာသာရပ်ကိုစိတ်ဝင်စားတဲ့လူတွေလူတွေပါလို့နော်။အင်ဂျင်နီယာဟိုပညာရပ်ကိုစီးပြီးနိုင်ဖို့အတွက်ဒီကြားကလာတက္ကသိုလ်ပေါ်ပေါက်လာဖို့အတွက်ပေါ့နော်။အတခုကကျတော့ကော်ရိုတီဒီနိုင်ငံတော်ကနိုင်ငံတော်ပေါ့နော်ဒီနေနိုင်ငံတော်နဲ့ပြည်နယ်ပြည်ပြန်လည်တိဆောက်ရေးမှာပေါ့နော်ဒီဒီနေဖွံ့ဖြိုးတိုးတက်ရေးတွေအတွက်ပေါ့နော်ဒီလိုအပ်ချက်တစ်ခုဖြစ်တဲ့ဒီ data လိုအပ်ချက်တစ်ခုဖြစ်တဲ့ engineer အသက်ပညာရှင်တွေပေါ်ထွက်လာဖို့အတွက်ပေါ့နော်နောက်ပြီးတော့ခါကျတော့ဟိုဒီဒီ data မှာရှိတယ်ပေါ့နော်လူငယ်လူရွယ်ဒီစက်မှုနဲ့တက်မှုပညာကိုဟိုသင်ကြားနိုင်တဲ့ခွင့်ရရရှိဖို့အတွက်ပေါ့နော်အဲ့ဒီတက္ကသိုလ်ကနေမြို့ပြအင်ဂျင်နီယာ၊ electronic engineer ၊လျှက်စီဆွာအာအင်ဂျင်နီယာ၊စက်မှုအင်ဂျင်နီယာဆိုပြီးဘာသာရ၄ခုကိုသင်ကြားပေးဖို့ရှိတယ်လို့ဆိုပါတယ်။၆နှစ်တက်ရောက်ရမယ့်အဲ့ဒီကျောင်းမှာအထူးပြုဘာသာရတစ်ခုစီအတွက်ကျောင်းသား20ဦးခေါ်ယူသွားမယ်လို့သိရပါတယ်။သင်ကြားရေးအတွက်မြင်ပြနဲ့ online စနစ်ပေါင်းဆက်ပြီးသင်ကြားသွားမယ်လို့လည်းဆိုပါတယ်။ကျွန်တော်ကတော့ဒီ
တက်ကူလောက်မှာပေါ့နော်အခုဒီကျွန်တော်ပထမနှစ်ကနေဒီတင်တက်ကူကိုတင်စားမှုတင်မှုကတော့ပုံစံနဲ့မျိုးအွန်လိုင်းအွန်ကောင်းနဲ့မျိုးလောက်မယ်အဲ့လိုလောက်မှာသူတို့ရဲ့ တင်ယူညွှန်းတန်းကိုတင်ယူသွားမယ်လို့သိရပါတယ်ပထမဆုံးနေ့အတွက်ចောင်းသားတွေကိုတော့2019-20ပညာသင်နှစ်မှာတက္ကသိုလ်ဝေသံအောင်မြင်သူတွေကိုသာလက်ခံသွားမယ်လို့ဆိုပါတယ်နောက်နေ့တွေအတွက်ပညာသင်နှစ်ပိုင်းမှာအောင်မြင်သူတွေကိုဆက်လက်ဝေခွေခေါ်ယူသွားမယ်လို့ဆိုပါတယ်လက်ရှိမှာအဲ့ဒီတက္ကသိုလ်ကိုပြီးခဲ့တဲ့ဇွန်လ29ရက်နေ့ကနေစပြီးဇွန်လ26ရက်နေ့အထိဝေခွေရှောင်နိုင်မှာဖြစ်ပါတ
မှုတွေရှိတယ်လို့လည်းဆိုထားပါတယ်မြောက်ရီမြို့ကိုပြန်လည်ထိန်းချုပ်နိုင်ရေးတွတ်ထိုးစစ်ဆင်လာတဲ့အောင်စရာစစ်စင်ရေးမှရှိတဲ့တပ်ဖွဲ့ဝင်တွေရဲ့အခြေအနေကိုအဲ့ဒီစစ်တောင်းကနေထွက်ပြေးလာတဲ့စစ်သားတွေရဲ့ပြောဆိုချက်တွေအပေါ်သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကိုစောပွေးရအစုစည်းတင်ဆက်ထားပါတယ်။အောင်စရာစစ်စင်ရေးစစ်တောင်းကနေဇူလိုင်လ9ရက်နေ့ကကင်းအမျိုးသားလူမျိုးရေးတပ်မတော် KNL ဘက်ကိုထွက်ပြေးလူမျိုးလာတဲ့တမငငလက်အောက်ခံခမာယာ78ကတပ်သားချစ်ထွေကအရာရှိတွေရဲ့ပြောဆိုမှုကိုကူကာပြီးအောင်စရာစစ်စင်ရေးလှုပ်ဆောင်ရတဲ့အဓိကရည်ရချက်ကိုခုလိုပြောပါရစေ။ကျွန်တော်ရဆက်ထွက်လာတော့ကတော့တို့ရောဘာပြောလဲဆိုတော့ဒီဘယ်လိုပြောမလဲ။ကိုယ်ရည်ရချက်ကတော့ဒီလမ်းဖွင့်မှုပဲ။လမ်းပိတ်နေတဲ့အတွက်ကုံသွေးလမ်းကြောင်းပိတ်နေတဲ့အတွက်လမ်းကြောင်းပြန်ဖွင့်မှုကိုအဲ့ဒီတစ်ခုတည်းနဲ့ပဲလာတာ။အဲ့ဒါကိုအဲ့လမ်းဖွင့်ပြီးပြီးဆိုပြီးတော့ကျွန်တော်တို့ပြောပြီးတော့ဒီခေါ်ကြလာတာ။စစ်ကောင်စီကအောင်စရာစစ်စင်ရေးကိုအပိလာ9ရက်နေ့မှာစတင်ခဲ့တာဖြစ်ပါတယ်။တမငငလက်အောက်ခံတပ်ရင်းတွေကတပ်ဖွဲ့ဝင်အင်အား 2000 ပါဝင်လက်နက်ကြီးတက်ရင်းနှီးအားတက်ရင်တင့်ငါတက်ဒရုန်းတက်ဖွဲ့နဲ့စတင်ခဲ့တဲ့စစ်စင်ရေးဟာတော်လန်ရေးအင်အားစုတွေရဲ့ဟန်တာတိုက်ခိုက်တာကိုခံနေရတဲ့အတွက်အခုအချိန်ထိလိုရာပန်းနိုင်ကမရောက်နိုင်သေးပဲပြန်လည်ဆုတ်ခွာနေရတယ်လို့ပြည်ပြည်သတင်းရင်းမြစ်တွေကပြောပါရတယ်။အောင်စရာစစ်စင်ရေးကတက်ရင်တက်ဖွဲ့တွေထဲမှာလက်ရှိဖြစ်နေတဲ့အခြေအနေနဲ့ပတ်သက်ပြီးစစ်ကောင်စီတပ်သားချစ်ထွေးကအခုလိုဆက်ပြောပါရတယ်။ကိုမလုံးနိုင်တဲ့အရာကြီးကိုတင်းစွလုတ်ခိုင်းတဲ့ဆိုတော့ဘလူးမမလုံးချင်ကြဘူးဗျာဘလုံးကသူကဟိုအမေကြောင့်လုံနေရတာပဲရှိတယ်စိတ်မပေါဘူးအဲ့လိုမျိုးဖြစ်နေဒီတိုက်ပွဲပဲဖြစ်တဲ့အချိန်မှာကြာတော့သူတို့ဖိအားပေးမှုတွေကြောင့်တချို့အနေအချင်းသူတွေကမလုံးချင်တဲ့လုံးတော့ချင်တဲ့တော်ပြီးတော့အဲ့လိုဖြစ်တင်တာလည်းဖြစ်ပြီးအဲ့လိုကြာပါတာမျိုးတွေလည်းရှိတယ်အပေါ်ကလူကြီးတွေကြောင့်ပေါ့ဟိုစာနာစိတ်မရှိဘူးအဲ့လိုသူတို့ဖြစ်ချင်တာသူတို့ရာထူးတိုးဖို့အဲ့အရာရတော့ပဲသူကကြည့်တယ်။ကျန်တဲ့အစိပိုင်းရောက်ကိုလို့ပြန်မကြည့်ဘူးအဲ့လိုကြောင့်ဒီတိုင်းဆက်သွားမယ်ဆိုရင်ဘလုံးကဘယ်လိုမှမဟုတ်အတက်တွေအလကားပေးဆက်ဖို့ပဲရှိတယ်။ဘာမှမရှိပါတမုံမှလည်းမရှိဘူး။ဘာမှမရှိမှလည်းမရှိဘူး။ဘလိုပဲလုံးမပေါ့ပဲရှိတော့တယ်။တော်လန်ရေးအင်အားစုတွေရဲ့ဟန်တာတက်ခိုက်မှုကြောင့်အသေးပြောက်တွေနဲ့ထိခိုက်ဒဏ်ရာမှုတွေများလာပြီးစစ်တဲ့ကြဆင်းလာတဲ့အတွက်တက်ကနေထွက်ပြေးချင်းသူတွေလည်းများလာတယ်လို့ထွက်ပြေးလူမြောက်လာတဲ့တမငငလက်အောက်ခံခမာယာတစ်တစ်နှစ်ကတက်တာဖြိုးစော်ကခုလိုပြောပါတယ်။အများကြီးပေါ့သူလည်းကျွန်တော်တို့ပြေးချင်းနေတယ်အများကြီးပဲ။ဒါပေမဲ့ကျွန်တော်တို့ကပြေးရနောက်ဆုံးတကယ်ချင်းနေ၄၅ရက်၅၀ရက်လောက်တရှိမယ်။သူတို့လည်းဟိုမှာခွင့်မတော်လို့လင်းမူပြေးတာပေါ့။ကျွန်တော်တို့ကဒါပေမဲ့ကျွန်တော်တို့ကတော့အရင်အရှင်နေရရတယ်လို့ဟိုပြောဆိုပြီးတော့ဟိုပြတာနဲ့ကျွန်တော်တို့လည်းစောသွားပါတဖက်မှာတော့ကရင်မျိုးသားလူမျိုးရေးတက်မတော် KNL ကလည်းအောင်စရာစစ်စင်ရေးမှာပါဝင်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့နိုင်ငံတကာစံနှုန်းနဲ့အညီအသက်ရှင်လူပါကစစ်ကောင်စီတပ်ကိုစွန့်ခွာပြီး KNL ဘက်ကိုလာရောက်ကြဖို့အသိပေးထုတ်ပြန်ထားပါတယ်။လက်ရှိမှာတော့မြောက်ရီမျိုးကိုချီတက်လာတဲ့စစ်ကောင်စီတပ်ရဲ့အောင်စရာစစ်စင်ရေးကစစ်ကြောင်းတွေနဲ့ကရင်တော်လှန်ရေးပူးပေါင်းတပ်တွေအကြားမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။